last season ကိ <c oughs> ုချ work, you ိရှိအားပြနေကြရတဲ့တက္ကန်စော်များအလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဒီနေ့တော့တောက်ချာနေဆိုတော့အခုလုံးလည်းပြပြပွားဖြစ်နေကြပြီပြီးတော့ဝစ်ထားတာကျွန်တော်က A Shot Ultra အရန်ဒီနှစ်အတွက်ပို့အရန်အောင်မေကာတက္ကောဘောเนาะအခုလောအလူမန်းလာကြာတာအခုဆိုလို့ရှိရင်တို့တွေကအာ review တွေကြည့်ပြီးလာလို့ဒီ credit တွေကိုတို့ကအရင်ဆုံးပြတာ ඕ အဲ့လိုမျိုး review တွေကလဲထွက်လာပြီတို့ကတော့အရန်ကောင်းတယ်အရန်မိုက်တယ်ဘောเนาะအဲ့လိုပြောကြရယ်ပြောကြတော့အောက်ကနေไอ้ post တွေမှာဆိုရင် comment ကဗားရေးတာလဲဆိုတော့ อ๋อဟုတ်လားတဲ့ age of antra လိုမျိုး avenger လိုကားမျိုးတို့တဲ့အရင်ဆုံးကြည့်ခွင့်ရတယ်တဲ့ပြန်ထွက်လာတော့အရန်ကောင်းနေလို့ပြောကြတယ်ဟုတ်လားတဲ့ inline လိုရေးရတာဘယ်သူကတော့ဒီကားကြီးကိုကြည့်ရတာပျော်ရွှင်ပြီးတော့ထွက်လာကြမှာမကောင်းမဲ့သူကနေပါလေဘောနာ critic တွေကတော့မကြည့်ရတဲ့ပရိသတ်တွေအဲ့လိုပြောကြတာအော်ဟုတ်လားဒါမဲ့အဲ့အော်ဟုတ်လားဆိုတဲ့အကုလုံတင်တာဘောအခုမေလာတည့်ရက်နေ့မှာဆိုလို့ရှိရင်တော့အကုလုံအားပါကြည့်လို့ရပြီပြီးတော့အခုဆိုလို့ရှိရင်ကျွန်တော်တို့ကဒီနေ့ကလည်းပိတ်ရက်ဆိုတော့ပျော်ရွှင်ကြတော့ညနေဆိုလို့ရှိရင်ซูอิတို့တွေတကယ်ချင်းနဲ့ပျော်တာ ကျွန်တ you know, uh ော်ပြော်ပါတယ်ပေးရဲ့ဆိုလို့ရှင်ကိုလို့ရှင်တာရေကောင်းဟုတ်ကဲ့အဲ့တော့ဒီနေ့မှာဆိုရကျွန်တော်ပေါ်ဘာကြောက်ရလေးဒီဆက်ပိလေးရှိရဲ့ဆိုတော့ကျွန်တော်ဒီနေ့စဉ်းစားပြီးရချောင်းက Facebook ချောင်းကိုစဉ်းစားပြီးရပါဆိုတော့ဒီနေ့ခေလူငယ်အကောင်တော့ Facebook တွေကမကိန့်ွားလေးမရှိဘူးလေးဟုတ်တယ်ဒါပေမဲ့ Facebook ဟိုတုံးဆွဲလူငယ်တော်တော်များအားပြီးဆိုတာနဲ့ကျွန်တော်တို့ကိုယ်တွေကပါဝင် တို့ပြီတော့ Facebook ကိုကြီးကြီးတက်ကြတယ်တက်သားမီလားတော့ကြီးလိုက်အောင်အဲ့တော့အဲ့လိုမကြခတာဘာလို့ကြီးမိရာလဲအဲ့ဒါရောဘယ်လိုမျိုးဖြစ်လာမလဲအဲ့ဒါရောဖျောက်လို့မရဘူးလားဆိုရင်ကျွန်တော်စဉ်းစားမိရဟုတ်ပါတယ်ဒါကတော့ကိုကဘယ်လိုမျိုးတဲ့င်းအချက်လက်တွေညိဟိုအချိန်နဲ့တွေ့ညိတက်နေလေဆိုတာသိကျင်တာမှန်တယ်ဒါမဲ့လည်းတကယ်လည်းအရေးကြီးရ Meeting ညိတက်နေရခါဖြစ် Seminar တာတက်တက်ခါပဲဖြစ်ပြီဒါမှမဟုတ်လုပ်ငန်းဆိုင်ရာပြောနေရခါမှာဖြစ်ဒါအကျင့်ပါနေပြီးတော့အဲ့လိုထုတ်ထုတ်ပြီးကြီးမိဘာပြောကို Image ကိုထိခိုက်လာနိုင်တယ်လीအဲ့ကျွန်တော်တွေးမိတာပါကျွန်တော်အတွေ့တကူပါအကျင့်ပါွားရပါဘောနော်အဲ့တော့ Facebook ကနေပြောမှာကိုယ့်အကောင့်ကြီးရရသလိုပြဿနာလေးလေးရှိတတ်ပါတယ်။အဲ့တော့ Facebook بيه ပြဿနာလေးကျွန်တော်ပြောပြခြင်းပါတယ်ခင်ဗျ။အဓိက Facebook ဆိုတာကတော့ဒီအထူးပြောပြနေစီရမှာမလို့လူတိုင်းသုံးနေကြတာဒါ Social Network တစ်ခုလေ။ဒါမဲ့အဝေးရောက်နေတဲ့သူငယ်ချင်းတွေမိတ်ဆွေတွေနဲ့ဆက်တယ်မဲ့သတင်းတွေကြည့်မယ်၊ကိုယ်စိတ်ဝင်စားတဲ့ဇာတ်ညားလေးတွေပွဲလေးတွေဗီဒီယိုလေးတွေကြည့်မယ်၊မိတ်ဆွေအစ်စ်တွေမိတ်ဖွဲ့မယ်၊ဒါပြစ်ဒါတွေကတော့အကောင့်ကြီးတွေပါပဲ။ဒါမဲ့လေလူတွေတတိပထမမိတာအဲ့လိုလုပ်နေနေတဲ့ไอ้ Facebook ကိုမကြကားကြည့်ကြည့် နေမီတတာပြဿနာလေးဖြစ်လာအင့်ပါသွားတာ။အင့်ပါသွားတာပေါ့နော်။အဓိကအဖြစ်ကိုချစ်တဲ့သူတွေကကို့ကိုဘလို့စာတို့လေးခြံထားခဲ့မလဲ။ဒါမှကိုတင်တဲ့ပုံစတေတလေးယာလိုက်ဘလောက်ရမလဲ။အဲ့ဒါဟိုကြည့်မိနေပြီပေါ့နော်။ဘယ်သူရွေးဝေပန်းရေးသားချက်တွေထင်မြင်ချက်တွေဟိုပေးနေကြမလဲ။ခဏခဏအစစ်စစ်စစ်တတ်တယ်ပေါ့နော်။အချိန်ကြာလာတဲ့အခါမှာတော့အဲ့ဒါဆွဲလန်းမှုပြဿနာတခုဖြစ်လာပါရဲ့ဗျ။ အဲ့ဒိဖြစ်သွားတာဟုတ်တယ်အချိန်စားလိုက်ဆွဲလုံပြသနာဖြစ်လာတယ်တင်စားမှုဖြစ်လာအေးအဲ့ဒိတော့အေးဒီကြရတယ်နမဲကြာနဲ့ဟုတ်တယ်ခင်ဗျအတူတူရတာဒီကိုညော်မှန်းထားတာညော်လိုက်ထားရင်လည်းတလဲစီဖြစ်နေတဲ့ခါမှာဒီမှန်းချက်နဲ့နတ်ထွတ်မကြိုက်တဲ့ခါမှာတော့စိတ်ကြဝေဒနာဖြစ်လာတတ်ပါဥပမာဒီ statelet လေးရွရွပြီးတော့မှ live ဘလောက်ရပါစေလို့ဒီပုံလေးက live ဘလောက်ရပါစေလို့အဲ့လိုရချင်းတဲ့အတွက်အမြင်ဘလောက်ဖြစ်သွား ਈ လဲဘလောက်ဖြစ်သွား ਈ လဲနှွှင့်ချင်းပြီနိအဲ့ဒါဒါဆွဲလုံပြသနာလေးစလာလေအဲ့လိုဆွဲလုံပြသနာကနေပြီးတော့မှ ကြည့်နေကြည်နေကိုမျောလိုက်ထားတဲ့အတိုင်းဖြစ်လာလို့ဆိုရင်စိတ်ကထက်ကြွားပါဗျာဟုတ်တယ်အဲ့ကြပါ Facebook တောင်းလာတဲ့စေရွက်ကလည်းအများကြီးသက်ဆိုင်သက်ဆိုင်မှုရှိတဲ့လေပြောလာကြတယ်နောက်နောက်ပိုင်းမှာပြောမယ့်အဲ့လိုမျိုးလူတွေရဲ့အဲခုခုကိုပြန်ပြီးရောဘယ်လိုပြောမလဲအတိမတ်ပြုတ်ခံကျင်တဲ့စိတ်လေးကိုမဆူခင်ဘက်ကအတုံးချပြီးတော့လေဒီဟာလေးတခုဖန်ပြီးွားတာရရန်တော်တယ်ပြောပါမယ်သူကလူသဘောသဘောွားလေရရန်တော့ခြင်းဟုတ်ပေါက်ပြီးလုံးသွားတယ် ဟုတ်တယ်ဒီကအပြေပေါ့နော်ဒီ Facebook ကိုအချင်းကြာကြီးအုံပြူချင်း ਆ ဆိုရင်လေလူတယောက်ရဲ့ကုကူကိုကောအကောင်းမြင့်စိတ်ကိုထိခိုက်လာစေနိုင်ပါတယ်တာလူတိုင်းကြုံမှုမှာပါတဲ့အဟုံးဟုံးမဟုတ်ဘူးပေါ့နော်အခြားလူများတင်တဲ့ကြီကြွားလုံးတွေကိုဖတ်ရတဲ့လူတယောက်ကုကူအားမလို့အားများဖြစ်လာမယ်ဒါသိလားသူတော်မဒါမျိုးရတယ်ကိုမရမရဘူးဟုတ်တယ်ဟုတ်တယ်ဟဲ့ ပြတူမြတ်တကာရဲ့တင်းတဲ့အကြောင်းအရာလေးတွေကဒီလူပဲเนี่ยတော့ကြိုက်ကြရဲဒါမှမဟုတ်ကိုတင်းတဲ့အကြောင်းနဲ့တိတ်ပြီးမကြိုက်ကြတဲ့ခါမှာ లై အများကြီးမရတဲ့ခါမှာကိုကူအားမလို့အားမရဖြစ်လာတတ်ပါတယ်ဒါကတော့ဒီကိုကူအကောင်းမြင်တဲ့စိတ်နဲ့ယော်လဲလာတာပေါ့နော်အလူရဟိုကို့အချင်းညီနဲ့ကိုပဲလေအဲ့အချိန်မှာသူများကကြွားလုံးထုတ်တာဥစားကြည့်ဩကိုကြောက်လွန်ဖြစ်သူကြောက်လူတွေဖြစ်နေပြီအဲ့ဒါကစလာပြီဒါလဲဟိုဟာလေမိုက်ကယ်ဂွန်တို့ပါရောအဲ့လိုမျိုး 所以呢張我唔掂咯，唔掂啊！M K 又表啦，我而家錄住那話，錄，錄到先得啦，先錄到先得，O K 哇，嗱你講下張。 အချင်းပူရလာပါမယ်ခင်ဗျာ။ဘာလို့လဲဆိုတော့ဒီ Facebook အချင်းကြိုက်သုံးနေရတာပေါ့နော်။ရန်တဲ့တဲ့အခါမှာဆိုရင်ရေကြီးရတဲ့ပုံရတော့အချင်းတွေရလာမယ်။အဲ့ဒီအခါမှာကိုအချင်းတွေကဘယ်လောက်ပိုရှင်နေရဆိုတော့အန်ဩစရာကောင်းလောက်သတိထားမိလာပါပါ့တဲ့။အဲ့ဒီအချင်းတွေမှာကိုနှစ်တက်ရအလောက်တခုဒါမှမဟုတ်ဥမာစာဖတ်တာဖြည်းဖြည်းအချင်းပူပေးလာနိုင်တဲ့အတွက်ဝါသနာတက်ပါကိုတက်ပိုရတော့မတော်ပါလာစီပါရဲ့တဲ့။ကဲဟုတ်တယ်။ဒါဒီမိုးအချင်းတွေကိုကခဏလေးပဲညာလိုက်မယ်ဆိုရင်ပေါ့နော်။ဟိုအနည်းစနေနိုင်လောက်ကြည်အောင်ကိုးနိုင်လောက်ပဲကြည်မယ်။အဲ့လိုမျိုးကိုကလီမီတေရှင်းလောက်တာပေါ့။ နေမှာ24 uh, နိုင်ပဲရှိရအဲ့လာတော့ကြည့်ရလားအဲ့လေအဲ့လိုမျိုးတချို့လူတွေရှိတယ်လေအဲ့လိုမျိုးနိုင်တော့ဆိုတော့ည లైవ్ ဆိုရဲသကယ်လုံးကဘာအောင်ဆိုလို့လာဆိုတာတိဖို့လိုပါဘူးဟုတ်တယ်လူကအနေနဲ့အများပေါ်တော့ကိုတင်သားရဲ့စာတို့လေးပုံလေးတပုံ లై ့တွေတွေ့ရသူကြုံမှုပါပါ లైవ్ ဆိုရဲသကယ်လုံးကပေါ့နော်တကယ်လို့နေ့တက်ပါလေလို့ဆိုလို့ပါလေလားကျွန်တော်ပြန်စမ်းသပ်မိရပါဟုတ်တယ်တကယ်တော့ లైవ్ ဆိုတာဒီသကယ်လုံးကကြိုက်တယ်ဆိုတဲ့အသေးပဲလေးတစ်ခု တက်တက်လေးထွက်နေရပါပဲဒီ Facebook ကနေပြတော့မှာအချိန်အတော်ကြာပါတော့နော်အားယူရတဲ့နာမှာဆိုရင်ဒီ live ဆိုတဲ့သကကလုံးကဖောက်ဆိုရဲဆိုတာတိရှိလာနိုင်တယ်လို့တကယ်လက်တွေ့ပါဝင်ခြင်းမှာတေချာကရယူတိုက်ပြောထောင်ပေးရမယ်မှတ်กันနေဆက်ဆက်ယူပို့ပြီးတော့မှအအောင်စိုက်မိလာပါလိမ့်မယ်ဟုတ်တယ်ဒီဖိမင်း virtual world ရောက်သွားပါတော့နော်ဒီပေါ်မှာရှိရဲ live တွေကိုယ့်လူတွေလက်ခံနေဆိုတာအပြင်ဘုံအပြင်ဘုံကမှရှိရဲကိုယ့်ရဲ့အခြေအနေကိုယ့်ရဲ့ဒီ တွေးခေါ်ပုံနဲ့ရည်သွေးတွေကိုယ့် integrity တွေလက်ခံတာမဟုတ်ဘူးဒီမှာကြာတချို့ရရကြတော့သူဖတ်ပြွေးရဆိုရလိုက်လို့တာတချို့ရရကြလည်းမြင်လို့ရှိရင်ဒီမျိုးတန်းစီပြီးရလိုက်မှာတယ်လူတွေလည်းရှိရအဲ့တော့အဲ့ဒါတွေကအဲ့ဒါတွေကတကယ်ဘယ်လိုပြောရမလဲကိုယ့်ကိုဒါရသတ်မှတ်တာမဟုတ်သတိရဖို့လိုတယ်ဥပမာဆိုလို့ရှိရင်ကျွန်တော်တို့လည်းဒီဒဂိုင်းဖြူ page ကိုဒဂိုင်းစွာရိုက်လိုက်ရဆိုလို့ရှိရင်ပြောရဲပြောရဲဆိုတာကျွန်တော်တို့ကဒါကျွန်တော်တို့ ਨੇ ဒီလိုတီထွင်ခွင့်ရနေတာဘယ်နှယောက်ရှိ वाय ဆိုတော့အကြံဉာဏ်ခက်မှန်လို့ရပါတော့เนาะအဲဒါပေမဲ့လည်းတစ်ဖက်မှာဆိုလို့ရှိရင်တော့ဒီမှာ လိုက like, ်မပေ mm. <adan> းတာပြိုင်မဲ all, ့လေဒီမှာ comment တွေဝင်မရေးပြိုင်မဲ goals, ့လေကြည်နေတဲ့တက္ကသိုလ်ရရှိရဆိုတော့အများနှလုံးသားတွေမှာထဲတာပဲဘာလို့တော့ဒီခါလေးကျွန်တော်တို့ကဟိုစကားလေးလွဲမှားပြပြောတာဖြစ်တဲ့ဒါတက္ကသိုလ်ရ fan တွေပါဘာဖြစ်냐ပြပြောလို့ရှိရင်အပြေ TV ကြည့်ပြီး Facebook ကိုအချိန်ယူပြီးမသုံးတဲ့ဟိုအလွတ်များတဲ့သူတွေလည်းရှိတယ်သူတို့တွေလည်း fan တွေပဲဆိုတာဒါကိုကျွန်တော်တို့အဲ့တာတွေလည်းလက်ခံတာတယ်အဲ့တော့ဘယ်လိုမျိုးပါတော့အပြေမှာရှိတဲ့တက္က္ကေးကို့အရေချေအပြေမှာရှိတဲ့အတိုင်းစာနဲ့ဟိုဒီ Facebook ပေါ်အတိုင်းစာနဲ့တော့ဟိုဘယ်လိုပြောမလဲ တားရက်တမှတ်လို့မရဘူး Facebook ပေါ်မှာဟိုကိုက లైట్ တွေမရမြဲအပြစ်မှာကိုကတကယ်တော်ရဲတူရေရှင်းရှိရတူဆိုတာလည်းဖြစ်နိုင်တယ်အဲ့တော့အားလုံးမျိုးတွေအချက်တွေနှမ်းရှင်ကြည့်မယ်ဆိုလို့ရှိတာနည်းစိတတာရနိုင်တယ်ဒါပေမဲ့များသောအားဖြင့်ကတော့ဒီ Facebook ရဲ့ကာချာက delay ထုံဆန်วะအရာဟို లైట్ ညာလို့ရှိရင်ပြောရရင်တော့အခုနောက်ဆုံးအရန်ခစ်ပေါ်နေစကားပါနော် Facebook Sale Lee <laughs> ဆိုတာလေအဲ့တော့ Facebook Sale Lee လို့လူ Sale Lee တော့ကျွန်တော်ကတော့အရင်တော့လည်းမသိပါဘူးဟုတ်ကဲ့ခင်ဗျတကယ်အောင်ကြတော့နောက်တစ်ခွအကျိုး జే သူကြပါသေးတယ်မကြကနာပွက်တဲ့ဥစ္စာကကိုကရက်လိုက်မယ်ဆိုရင်အိတ်ဆက်ချင်းနေပုံအများကြီးရလာပါတယ်တဲ့အဲဟုတ်တယ်အဲ့ အမှားပဲလို့လဲဆိုဒီတုံးလိုက်ပြီဆိုတော့ဟာနဲ့ပြန်ဖြတ်ဖို့ခတ်တာရဲမအเจ้าရဲမ Facebook လေး봐ရေလို့ကျွန်တော် చె င်နေပြ။တိတ်ကြပါဦး။ဘယ်မှာစတော့တော့봐ရမှာမဟုတ်ဘူး။ပြလဲပြွားရေဆိုရင်ဖြတ်ဖို့ကခတ်သွားရည်။ဒီအဓိကအပြည့်သူများဆာမီနာတွေဝင်ကြည့်တာတင်ငယ်ချင်းတွေ ਨੇ စကားပြောရင်းနဲ့မိုးချုပ်သွားတာအဲ့လိုမျိုးရယ်ကိုတောက်တည်းမဟုတ်ပါဘူး။ဒါပေမဲ့ connection အကြောင်း ਆ လဲဆိုင်ပါပေါ့လေဒီ connection ကိုကောင်းတဲ့အချိန်ကိုစောင့်ဆိုင်နေတဲ့အရေးကြီးတွေပြတ်ကြတာတွေမိုးဆစ်စင်လင်းတဲ့အချိန်တွေအများကြီးကြုံနေမှုပါပဲအဲ့ဒါတွေကို short ချလိုက်မယ် Facebook အသုံးနည်းဥစားကို short ချလိုက်မယ်ဆိုရင်ကိုယ့်အတွက်အစ်စက်ချိန်တွေပိုပြီးတော့မှများလာမယ်အစ်စက်ချိန်များလာတဲ့အတွက်အားအင်တွေပြည့်လာမယ် performance တွေကောင်းလာပါလိမ့်မယ်ကျေပြောနေကြကျွန်တော်300ခု Facebook ဖျက်အောင်လားအဲ့လိုတော့လည်းမဟုတ်ဘူးလေဟုတ်ပါပြီဒါဒီ activate လုပ်လိုက်ပါဟုတ်ပါဘူးဒါကလည်းဖျက်မယ်လေ ဟုတ်ကွာကြည့်ရခင်ရတဲ့သူဒီ Facebook မှာအများကြီးခြေရလေးအဲဟုတ်ကွာနောက်တစ်ခါကျတော့ကို့ပါဝင်ခြင်းကိုသတိပြုမိလာပါလိမ့်မယ်ဖြစ်တတ်ပါခါလေးကျရင်ကိုကဒီ Facebook နဲ့ကိုနေပဲဟိုရင်းနှီးနေပြီးတော့တရင်းရဲ့ချက်လက်တွေပဲကိုစိတ်ဝင်စားတဲ့အကြောင်း اية ရှိမယ်အဲ့ဒါကိုဒီဖုန်းပေါ်မှာအအောင်ရိုက်နေမှာကိုဘေးပါဝင်ခြင်းကိုသတိမထားမိဘူးပေါ့နော်ဘယ်လန့်မြအောင်တုံးတယ်ဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့ဟို ကျွန်တော်ဆိုလို့ရှိရင်လေခုတကယ်ချင်းနေဘာလို့နေကြလဲပေါ့နော်ဒီတက္ကသိုလ်ကတက္ကသိုလ်ချင်းနေရှိရပြောအောင်ကိုဒီအတိုင်းပိုင်းအတိုင်းဘဝမှာရှိရဟိုကိုချိတ်ဆက်ဆက်သွယ်ပြီးရပိဒတ်တွေနဲ့မိတ်ဆက်ပေးရမယ့်သူတွေဆိုဘာလို့နေကျွန်တော် Facebook Facebook အာရပဲလေဟိုဆိုဒီနေဘာလို့နေလဲမိစံနေဘာလို့နေဆိုတော့ကျွန်တော်အမြဲတမ်းไล లై လာနေရတယ်တက္ကုအတိတ်တွေရှိလို့ရှင်ဖိတ်ခေါ်ဖို့ရှိမယ်ပြောအောင်သူတို့လာပြီဆိုလို့ရှိရင် Facebook ဖွားရတဲ့အကြောင်းလေးကျွန်တော်ပြောဖို့ရှိမယ်အဲ့လိုမျိုးじゃအရန်အစဉ်ပြည်တယ်ပြီးတော့ဒီ တခြားနိုင်ငံဈာပွဲတွေသူတို့ဘယ်ထွားဆရာရှိတယ်ဘာလုံးဆရာရှိတယ်ဒါလေးကြီးတီးပို့ရတော့တို့ပါနော်အတွင်းအချက်လာဟိုဘယ်လန့်မြောက်အောင်တုံးပို့ရတော့တယ်အဲ့လိုရှိအဲ့လိုဟို Facebook မှာကျွန်တော်ဒီချက်တွေလိမ့်တာနေပိနေပိမြဲလဲဆိုပြီးဘာလုံးနေလဲဆိုတော့တစ်ပါးနေလဲဆိုတာလဲအများနေနားဖွင့်တာလဲအဲ့တော့ကျွန်တော်ပတ်ဝန်းကျင်လဲအများနေမလွတ်အောင်ကြည်နေတာဟိုပြောပြလွားစွတ်တာကျွန်တော်ရဲကြည်တာစွတ်စွတ်နေတဲ့ဆိုရင်ဟုတ်ပြောကြရဲဆိုရင်မရှိဖြစ်ပါတယ်ဘူးဘာပဲနေရလောမပြောပါနဲ့ โอเคบานะเดี๋ยวกูสิมาดีเลยเคนี่ยอะล่ะกูกูปูຢູ່တော့มาລົງຈົ້ງຫມົດຊິລະຊິເລຄັນຊ້າມາບາໂອແຕ່ແນ່ຈໍ Facebook ສໍວ່າອະລຸນແນຄິມເຢນນີ້ບໍ່ປົນລင်းມິດາຫມູ່ໄດ້ອຍໃຫ້ຊິເດສຸມແລ້ວກູຍ໌ private ສັນແນ່ດີລຸນຫນິຫມູ່ໂຫບໍ່ວ່າໄປພີ່ພີ່ຕາມມາກູຍ໌ຄັນຊ້າຕຶກດີໄວພີ່ອຍວ່າໂນຊ້າປ່າໄດ້ອຸສາມາສໍແລ້ວຢ່າງອີຊ້າປ່າມິໃຫ້ສຸມກູຍ໌ အာအားအနေချက်တွေလူတွေသိစေပါတယ်အဲ့တော့ကုက္ကိုမလုံကြုံမှုတွေခံစားရလို့ကျွန်တော်ခံစားရတယ်ဘာကြီးလဲလူတိုင်းမြင်ရတာလေဟုတ်တယ်ပြကြောက်ရစီနော်ညာပြီးတော့ကြံခဲ့မှာဒါကိုဖျောက်ပြက်လို့ရမှာမဟုတ်ကိုဖျောက်ပြက်လိုက်အောင်တိမ်းပြီးတော့ဟိုဟိုစေးထိုးမဲ့လူတွေအများကြီးရဲ့အဲ့လိုစခရင်ရှော့ရိုက်လိုက်သွားပြီရာပျက်သွားပြီမှားပြီပဲအဲ့တော့ဒါအရကုက္ကိုပုံရုပ်ကလုံကြုံမှုရှိလားဆိုတဲ့အချက်ပါ Facebook Facebook တော့အဲ့လားပဲလေမွားတာလေ ရလေရီးသားနဲ့အကူရီးသားနဲ့ဆိုပြဿနာတက်မှာပဲအရင်ရီးသားနဲ့ရေးခဲ့ရအေးပရပရပရပြီးတော့ပြန်မှွေပြန်တက် screen shot ရရန်ပူဘာလို့ရီးတာနေပြီးတော့အကဲခက်မိွားတယ်ကွာပြီးတော့ကို့ကိုချင်းကက်ရလဲပို့ရလွယ်လာပါဘာလို့ကို့နေနေမှာဘာ යි စားနေသူကြည်လိုက်အာသူကဒါလေးကြီးချိန်တယ်သူရေးကူးတယ်ရေးနေရေးရတဲ့စိတ်ထက်တားလိုက်ပဲပြီးပြီအဲအဲ့လိုကို့အဲ့လိုဒုက္ခပေးလို့လဲရရဲကို့ကိုချင်းကက်လို့လဲလွယ်ပေါ့နော်အာဒါလေးရအဲ့ แต่เทคโนโลยีขึ้นมาแล้วไอ้2မျိုးนี่2ชิดับครับだ่เบะนโกเรหัวกูอ่ะดิโอเพ่นบอดอันเนี่ยปะเนาะปลู่มาเลยไถ่ฉันน่ะไม่ใช่อะกลุงแล้วเอ่อไอ้ชุดๆได้เปล่าดะใช้ได้ทุกส่วนเนาะ2မျိုးปะเนาะฐานแล้วกู Facebook เนี่ยเนี่ยกูเป็นเจ้านี่โอ้กูกูเนี่ยคอนโทรลชิบหมดเลยดูล่ะนะเรารู้สรุปว่ายาทั่วพี่ก็ก็เอ่อยาทั่วพี่อะกลุงดีใจมั้ยได้ย้ายผ่นไปแล้วเยอะเยอะดีใช่อ่ะแหละพี่เอาสกรีนช็อตพันแล้วกูไม่ရှင်းป่ะในเคสမျိုးโหกู line ရကိစရမရှ paid, kind of be Dans, ိဘူးဆိုတော့ကျူ screen shot လာပြန်ဘယ်အချိန်လာမင်းမေးဒါအချိန်ပြန်ပြေရဒီလိုယုံကြည်ချက်ရှိရဲဒီလို attitude ရှိရဲဆိုရဲအဲ့ဒါအဲ့ဒါ၆ပေါ့နော်အမှန်ပဲအဲ့ကိစတာဟုတ်ကဲ့ပါနောက်တစ်ခုကကြာပိုပြီးတော့ပျော်ရှင်းလာစေပါတယ်ဘာလို့လဲဆိုတော့အနည်းဆုံးကတော့တခြားသူတွေဘာလုံးနေဘာပြီးပြောနေဆိုတာဟိုကိုယ်နဲ့ပတ်သက်တဲ့တွေဘာနော်မတိရရတဲ့အတွက်ကိုယ်တိုင်စိတ်ဖြစ်ဈေးမှုတွေအများကြီးညွှန်နေသွားပါလိမ့်မယ်ဆိုလို့တော်ဘွားမှာအပြိုင်ဆိုင်လေရှိကောင်းရှိမယ်ဒါမှမဟုတ်အတိတ်တွေရှိကောင်းရှိမယ်ဒါမှမဟုတ်ညီတော်တွေရှိကောင်းရှိမယ်အဲ့တော့ Facebook မှာတွေ့နေမြင်နေရဆိုနေနေပါစိတ်ထဲမှာခံစားမှုတွေရှိနေမှာပဲလေ အဲ့တော့ကျွန်တော်လက်မခံတော့ထားပါတော့စူပါပြန်ဘက်တွေပဲထားပါတော့ပြန်ဘက်တွေမဟုတ်ရင်တော့မှကို నే တူတူလုံနေရတဲ့အဲပတ်ဝန်းကျင်လေးပဲဖြစ်ဖြစ်တခြားဟိုတခြားစီပွားရေးပြန်ဘက်တွေပဲဖြစ်ဖြစ်ပါတော့။ဒါပေမဲ့ကျွန်တော်ကအမြဲတမ်း knowledge power လို့ထင်တယ် ကဲဆိုတော့သူဘာလုပ်နေလဲဆိုတာသိသားဖို့လုပ်တယ်။သူတို့တွေတာဝါဘီဆိုပြီးတော့ကိုစိတ်သက်မကြဘူးပဲလုပ်တယ်။အဓိကကကြတော့သူဘာလုပ်လဲဆိုတာသိရကိုဘာလုပ်လဲဆိုတာသိရဆိုရင်ကိုပေါ့ကိုကိုကိုအရှင့်ရောကိုနှမ်းရှင်ရောရာ तू နဲ့နှမ်းရှင်ခိုင်တာမဟုတ်နော်ကိုအရှင့်ရောကိုကိုနည်းနည်းပိုဂျူးစားဖို့လိုလားမြမြပိုဂျူးစားဖို့လိုလားဒါမှမဟုတ်လို့ရှိရင်တခြားနိုင်ငံကသူတွေဥပမာဆိုရန် సీక్ర က်ပါလေလုပ်နေတယ်။ဟာ तू က host လုပ်နေမှာကောက် producer လုပ်တယ်။အဲ့ရနည်းတစ်စက်ဒီ तू အဲ့ရုပ်တန်ကမတီတခု तू ပိုင်သွား production တခုလုံး तू ပိုင်သွား။အဲ့လိုလုပ်နေတဲ့ခါကြောက်လို့ရှိရင်ကိုကသူ့ကိုအားကြရတဲ့လူဆိုရင်လိုက်ဂျူးစားလို့ရတယ်။အဲ့လိုမျိုးလုပ်ဖို့လုပ်တယ်။ဘာမှ ောင် mm. းတဲ mm. ့လာတာရဲ့ခေါ်ပါဗောနော်ငါ Facebook မှာငါတက်ဘဲရှိရဲ့ပြွားရင်ငါတော်တော်အောင်မြင်နေပြီငါဒီလောက်ဒီလောက်တောင်မှ accomplish ဖြစ်နေပြီဒီလောက်တောင်မှကျူစားခဲ့ပြွားဆိုတော့အဲ့ဟာအဲ့ဟာတခုကျွန်တော်ကျူစားကျွန်တော်လက်မခံနိုင်ဆယ်ဟာအဲ့ဟာပြွားတည်ဟုတ်လားသူများကြီးဘာလို့လဲဆိုတာသိဖို့လိုတယ်အဲ့ဟာကိုခေါင်းနဲ့ထည့်ပြီးတော့ဟို လိုက်ရှင်မှုတာမလို့လားလိုက်စိတ်တဲ့ကြဝတာမလို့လားသူများဘာလုပ်နေလဲโอเคသူတို့အတိုင်းတောင်နဲ့သူတို့ရဲ့အနောက်ကပန့်မှုမှုအားနဲ့သူတို့တော့ဒီလာရောက်နေပြီကို့မှာနောက်ပန့်မှုမှုအားအနည်းများရှိရယ်ကိုဒီလာရောက်ချင်မှရောက်မယ်ဒါမဲ့ကိုကတော့စက်ကြိုးစားတယ်ငါတို့စာအဲ့လိုမျိုးပေါ့နော်အမောကျွန်တော်ကတော့သူဆိုလိုတာတစ်ဖက်နဲ့တွေးကြည့်မယ်ဆိုရင်လည်းအကြောင်းအရာတခုဖြစ်ပါလိမ့်မယ်ဘာလို့လဲဆိုတော့ခါလေးကျရင်ကို့ကိုတိုက်ခိုင်းမှုတွေဝေဝံမှုတွေပြောဆိုမှုတွေရှိရည်ဆိုရင်ကို့အနေနဲ့မတွေးတော့ပုံပြီးတော့မှအခမ်းစားမှုတတ်တာစီမှာသူကအဲ့ဒါကိုလည်းဆိုလိုတာဖြစ်ကောင်းဖြစ်ပါလိမ့်မယ်ဝေဝံမှုကရှိရယ်ဒါကမတိလို့ခမ်းစားမှုတတ်တာစီရယ်ဆိုရယ်ဟာတခုလက်မခံအောင်ဝေဝံမှုလုံးဝမရှိလို့ ဒါရတာတမျိုးရှေ့ရသားနေနောက်မှပြောနေကြတယ်ကိုကမသိဘူးရှေ့မှာလုတ်ပြနေရကြီးကိုကယူးဖြစ်တယ်အဲ့ဒါကြလားအတိအမှန်လားတို့တို့ဒီလိုပြောနေတာဒီလိုမျိုးဟာတော့ရှိတယ်ငါပြန်ပြင်သင့်လားမပြင်သင့်ဘူးလားအဲ့ဒါကိုကိုပေါ့စဉ်းစားမပြင်သင့်မဲနဲ့ကိုကမှန်နေတာတို့ရောသတို့ပြောနေတာပြောရဲဆိုလို့ရှိရင်ဒါကြာလို့ရှိရင်တို့ရောနဲ့တို့တို့သေကြီးနဲ့တို့သွားလိုက်မယ်လူတွေလည်းတိလာလိုက်မယ်ဒါမှမဟုတ်တာရေးပြောနေပါလားဘယ်လိုမှမဟုတ်ပဲနဲ့ကိုက မသိလိ <noise> ု့မှားတာဖြစ်ဖြစ်တတိမထားမိလို့မှားတာဖြစ်ဖြစ်ဒီအမှားတစ်ခုကိုတို့ရောက်ပြောပြတယ်ဆိုတဲ့ဟာអូကိုကអូမသိဒီដែរကိုကဆលុចချင်တာဆက်លុចလို့မှလဲဆိုအဲ့လိုလဲလាន់လဲဝါနိုင်တယ်ဒါបងណាយូរសាច់ជាងដល់အဲ့လိုမျိုးကိုကជួចじゃမမြင်ရလေပိုကောင်းလေပေါ့ជួចじゃដល់အဲ့လိုမျိုးတို့မခံစားရလေပိုကောင်းလေရှင်ရှိရပေါ့အဲအဲ့ဒါလေအဲ့ဒါပဲပြောတယ်တကယ်တော့မတူဘူးអូဟုတ်ហូだမဲ့တပြိပြိနဲ့တော့ဟိုအ ਨੇਨੇ များလားရင်းချက်လာဒါဘယ်လိုမြင်လဲအဲ့ဒါじゃ โนนะหูร้องมาเน่ดิโกบ่าโกโกโกคั่นอยู่ดิโกนี่แตะแต่ปုံเน่คั่นเอาอะเน่รส่ายนาจั่วจ๋าเลยอเปนบ่าก็เพรสเชอร์ก็ไม่คั่นไห้ดิไม่คั่นเน่เน่ลูกนี่แถกก็ไม่เกาะอ๋อดาเมคั่นเน่อยู่แถกอ่ะอ่ะอ่ะมาอดีกะลูกเอ้ยบ่อๆตรวจไปจะเชิญตรวจสอบได้อย่าบอกโกตเก่หมั่นละหมาละตรูบิ้วบอกต่อจิ้วบอกโกบ่าตาก็เปียนตงแตลลูกอย่าดิดาเน่โกบ่าตาโกบ่าตาไม่เห็นนาใช่ดิจั่วจ๋าไม่ตงแตนได้เมเน่สิทธิ์แต่โง้นโซยทូចะว่าอยู่ดิชีเอออันนี้ไม่เอากูโซยจะอ่ะอะไรบอกกูโซยจะเปลี่ยนตงแตด่าบอกจั่วจ๋าเเละมา ဟုတ်ကဲ့ပါဒါတော့ဒါဒီကျွန်တော်မှတ်လို့ရတယ်ကျွန်တော်သိတယ်အဲ့လိုပြောတာသိတယ်ဒါပေမဲ့ဆိုပြီးပြောတယ်ဘာမှန်းစားမဟုတ်ပပဆက်ဆက်ခန်းစားတယ်ဗျာတိ့ပါရယ်ဆိုပပဆက်ဆက်ခန်းစားတယ်ဒါပေမဲ့ဟုတ်တယ်သူတို့ပြောတာမှန်နေလားဆိုတာဒီအတိုင်းသားတို့ဒီဆန်းစစ်ရခန်းတာတော့ခန်းစားလူဆိုအားလေကို့ကိုဟို မကောင်းပြောပြီဆိုလို့ရှိရင်အနေနဲ့များတော့ခင်ဗျာအဲ့လိုမျိုးကန်စားရတယ်ဒါပေမဲ့ဟိုတစ်ဖက်ကကျတော့ရှေ့ဆက်သွားမယ်လူဆိုလို့ရှိရင်တော့အဲ့လိုမိတည်တာမျိုးဆက်ပြီးသွားတော့လေပို့တဲ့တော့နော်အဲ့လိုမျိုးနှိုင်းချိန်စလုပ်ရရတာဒါကျွန်တော် Facebook မှာကြာခဏတုံဆွဲဥစ္စာဟိုကျွန်တော်စနေနေတာဒါဒလန်လေးကြည့်တော့ပြောဟိုကျွန်တော်ဟိုတစ်ခေါက်ဆွင့်ဟိုလည်းလက်တွေရမ်းများပါနော်ဟိုဟိုတို့တဲ့ဘသူဟိုအကူတယောက်ဝယ်ရေးထားတာအဲ့လိုမျိုးဟိုငွေနဲ့သူမီးရတော်လေဟာ အိုင်အိုင်ကိသာတို့ရောများပြောခိုင်းတယ်အရင်ကဟိုအကူတယောက်ပဲရေးထားလက်တွေရမ်းများပဲပေါ့နော်မဖြုတ်ချက်ခတ်နေတာပဲမသိတော့တယ်ပေါ့နော်ဒါဆိုတော့သူပြဟုတ်တယ်လေကျွန်တော်ကဒီခါလေးလက်တွေရမ်းများတယ်လေရမ်းများဆိုတာဒါဘာပြောသူမှန်တဲ့ဘက်ကရေးထားတဲ့လက်ခံမှာပဲလက်ခံတဲ့အတွက်တက်နေတော့ကျွန်တော်ရှင်တို့နေတယ်အမြင်နဲ့ဒီလိုအမြင်နဲ့ဒီလိုနေတယ်တော့ဒီလိုနေတယ်အဲ့တော့ ကိ S <S ုပြကြတာကောင်းတယ်ဟုတ်တယ်ဒါကြီးကိုကတော့အ í ခံသားနေလို့မရဘူးသင်စားဟောနခံတော့ခံသားလိုက်ခံသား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 နဲ့ကောင်းတဲ့အထိအခုကြီးရှိတာဒါပေမဲ့အဲ့တော့အဲ့အကြောင်းနဲ့ကိုကောင်းမှုအတွက်ဖြစ်ရဟုတ်တယ်မလားဒါကကောင်းခြင်းနဲ့ဆုံးခြင်းရှိတာဟုတ်တယ်ပါဒါတော့ကျွန်တော်ခုနကတော့ပြောတဲ့ဥစ္စာအကြောင်းအရာကိုပြန်ကောင်းအောင်မယ်ဆိုရင်တော့ကျွန်တော် Facebook မှာကြာကြာကြီးရဲ့အကြောင်းအရာလေးတွေကိုဘယ်လိုမျိုးဖျောက်လိုက်မယ်ဆိုရင်ကိုတည်းဘယ်လိုမျိုးချိုးစည်းစေလေးရလာအောင်ဆွဲကြတယ်တက်အက်တစ်လုပ်လိုက်ပါအဲ့ F လေးကိုအကြာကြီးထည့်ထားလိုက်တက်ချစ်ကလေးပေါ်လာလိမ့်မယ်အဲ့ဒါလေးလာတယ်အဲ့လိုမဟုတ်ဘူးတရားလာမေးလိုက်မယ် yes ညနေလိုက်ဟုတ်ကဲ့ဟုတ်ကဲ့ ကဲဒါလည်း red dress line နဲ့ပြန်လာခဲ့ပါမယ်ခင်ဗျာ